นกกระบาดหมวยง่าเข็มมานั่นแน่เลยอาปีเฉเนี่ยอาปีเฉเนี่ยลูกเยอะขมาจันทร์สาบาเว้ยคู่กระบาดจีมาไล่ในปมมาแล้วมีปลุกยานี่เลยกิสตะคู่สิเนาะแต่ก็ดินนี่เนี่ยไต่ใส่เนี่ยด้วยจอมดินนี่โนยมาแต่ยันนี่เนี่ยไต่ใส่เนาะอะไรบาพิมพ์เลยบานี่เลยดินเนี่ยแต่ที่ทำมีลาลมดี ดินี่กบาลเนี่ยปัตตบีมาไลน์นี่มาเลยปลุกยานี่เอาเลยเครียดเนี่ยไปเลยเอ้ยฮอลลีวูดเลยฮอลลีวูดเลยเนาะอะไรนี่เจ้าหัวเสียนั่นเนี่ยพี่พี่เนี่ยเสียอะไรมันเจ้าเข็มมาจังอ่ะจะไปพามีก็รอดเดบ้านเราเลยสรอจันทร์เราตีดินที่ไทยเราเสียพี่เข็มพี่เดรอดเด ไอ้ที่คุณได้มาบูดันเนี่ยปัตตบีมาสัสดาริมีอายุก็เราได้ขันยิ่งโตเนี่ยมาเสียถ้าพี่แม่เนาะก็เราได้อวารัสขันยิ่งโตอันเงี้ยชิดอันเงี้ยชิดเสียเยอะดีกว่าเดียร์ฮอชเช่มาเอาเดียวเนาะเราเสียดียินดีเนี่ยได้ใส่เนี่ยอย่าด้วย เสียดีนี่มันเนี่ยมาเสียมาจากเขาไม่เดียร์เขาเช็ดเราเสียเปลี่ยนเส้นทางเลยนี่ยังตรงอยู่ละแต่ไม่ดีมันเนี่ยยอดดอกเสียดีนี่พันในดอกดีแต่ดีงะเสียเสกเขามาตะขาเลยชี้เลยเปียวเปียวไปบุลุงเอรีตีเอาลูกเปียวเปียวไปบุไอจังเสียด่าลิวไอยิ่งเปียวเช่นเนี่ยก็เราได้ขันยิ่งโตเงี้ยชี้ด้วยยิ่งพันไม่เนาะคริโตอีเตียกูมาเลย รู้สึกสักคันตอนนี้อุบลีตาเนี่ยล็อกกี้เตียนดูโก้ได้ยินล็อกกี้ปัญญาเนี่ยชินีตอนปรีอาพิ้นเต็นดูโก้อเบตุมีมาลุยูมาพิสิสิเชงาตัดดิบจุจ่าล็อกก็เราเด็กก็เราเด็กอวารัสก้าเรามาเรื่อยๆโก้ เช่นปอลูกาดีเบเรสักเช่นเด็กก็เราได้อวารัสตะคุลงะเนาะเสียนั่นเนี่ยเปรียบเหมือนเครียดแต่ตามมาเรื่อยมาเรื่อยยาเรียบารีชิเลสเฮเรซิลูกคอยเฮเรซิชิเดอปอสต์ซิชิเดเอร์บิโอเรื่อยมาเรื่อยอยู่ว่าดักกะสมาชิเดแต่เราเสียจังจะจังมาเสียลูกเขลุเสียเปรียบเหมือนในนาวันนั้นเราไม่มันไม่มีเลยนี่เป็นสิ เปียบเปียบเปียบสุดโรเอริลเวมาเรอายุเรโกนาโซนอกาลามาชีเดตัวเจ้าเดรีทาวาปานเอลเวมาในนั้นสุอะคุปเดกอลเดคันยิเขมาเลคุชีเนาะอะไรเสียนั่นแหละเปียบเปียบเหมือนไอ้กอลเดคันยิอะคุปเดเนี่ยเสียมาลุเอ็งเลยลุเนี่ยเสียเสียมเหมือนคริโตอิตยาโกมาไล รู้อัศเสกขันโตนิอุบริตะประมาณรู้รู้อัศเสกขันโตนิอุบริตะอะไรอังกฤษรู้ก็คือเราตีเรื่องสักครั้งว่า tradition บ้านเนาะรู้เลยรู้อัศเสกขันโตนิอุบริตะ tradition รู้ข้อเลยแล้วดูดีก็บาลเลยล็อกกี้เตียนดูโก้ไล่เว้ยล็อกกี้เตียนดูเลย เชมบอลว่าเปล่าเนาะล็อกกี้เตียนุอะไรกูอังกฤษรู้บล็อกเขาเลยฟิโลโซฟีลูกเขาเลยเนาะเยซูโกตีเด็กเข้ามาเชมบอลว่านักโกรงอ่ะตะแก่ปัญญาสิเบล็อกกามะกรีกฟิโลโซฟีกรีกฟิโลโซฟาเนาะกาบิลายเอามาตะแก่ปัญญาสิอะไรปัญญาโอเชมบอลว่า เยซูโกตีเด็กเข้ามาล็อกกี้เตียนูโลกอะไรอะไรวะอังกฤษโลฟิโลโซฟีอะไรพี่เข้ามาน่าจะคุยว่าอะไรล็อกกี้ปัญญาล็อกกี้ปัญญาก็บาลูกเขาเลยวิสตัมโลกอะไรวิสตัมอะไรพี่เราบาลเลยอชินีโตอชินีโตปรีเออะไรบาลูกเขาเลยเอ็กซ์เพรียนส์โลกอะไร ดีเลคุณเนี่ยสารังก์ลูริโกเล่พิจารณ์นั่นมันเด็กบาลเลย tradition นั่นมันเด็กบาลเลย
philosophy. Number 3 is wisdom. Number 4 is experience. Every lekune saranga lepiara. Saranga lepiara. Okay. So now jump by the way, Biome. Timothy, Ovarasa. Patama Sazon. I can't eat it. ငယ်တော့တိမောသေးဩဝါဒစာပထမဆုံးဆောင်ခန်းကြီးတဲ့ငယ်တော့နဲ့လေချာနာတော့အယူဝါဒတက်ကိုမတွန်တင်ချနေဟူရဲ့၎င်းဒါနာရီစကားကိုနားမထောင်ချနေဟူရဲ့၎င်းကဲတိမောသေးဩဝါဒစာဒုတိယဆာဆောင် ပထမဆောင်ခန်းကြီးလေးကိုပဲပြန်ဖတ်မယ်ခန်းကြီးလေးငယ်တစ်နှစ်လောက်ကိုဖတ်ရင်နော်ဝိညာဉ်တော်ဒီအသက်အလင်းဓာရိုက်ထားတော်မူဒီကနောင်ကာလ၌ဩတပစိတ်တို့တွင်တံပူနှင့်ခတ်ချင်းကိုခံပြီးလျှင်မုတာစကားကိုပြောတတ်တော်သူတို့၏လျှို့ဝှက်ခြင်းအားဖြင့် လူအချို့တို့ဒီယုံကြည်ခြင်းကိုစွန့်ပယ်၍လက်ဖျားတတ်သောစိတ်ဝိညာဉ်တို့၌၎င်းနတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒတို့၌၎င်းမိဝဲစီကကြလိမ့်မည်တဲ့အဓိကဘာပြောချင်တာလဲနတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒနော်ကဲတိမောသေးဒုတိယဆာဆောင်အခန်းကြီးလေးအတူတူပါပဲ တူတူပါပဲအခန်းကြီးလေးအငယ်လေးတမန်တော်ကိုနားမထောင်ဘဲဒါနာရီစကားကိုနားထောင်၍လွဲသွားကြလိမ့်မည်တဲ့ကဲအဓိကပြောချင်တာနောင်ကာလမှာတိမောသေးထဲမှာဒါနာရီစကားပါလေဆွေစင်မျိုးဆက်စည်ရင်အဲ့ဒါပြီးတော့ပါလေ နတ်စိုးရိနိုင်ဆိုင်တော့ဩဝါဒစကားနဲ့ယုံကြည်ခြင်းကနေလွဲသွားကြမယ်တဲ့အတူတူပဲခုနကကော်လော်တဲထဲမှာဖတ်တာနဲ့အတူတူပဲကဲဒါဆိုရင်ဆရာခင်ဗျားတို့ကိုစိတ်ဝင်စားအောင်ဆရာပြောပြမယ်ကဲပြီးခဲ့တဲ့စနေနေ့ပြီးခဲ့တဲ့စနေနေ့ဆိုတာမကြသေးဘူးလေအခုကအင်္ဂါတနင်္လာအပြီးတော့တနင်္ဂနွေစနေနေ့ညပေါ့နော်ကိုရီးယားမှာ ကောင်ကိုရီးယားဆိုးမှာဆိုးဆိုးရဲ့ဒီမြို့မှာဘာဖြစ်လဲအားလုံးသိတယ်နော်နိုင်ကလပ်ဒီသူတို့တကယ်နာမည်ကြီးတဲ့လမ်းပေါ့အဲ့ဒီလမ်းမှာသူတို့ဟောလိဝုဒ်ဆိုတဲ့အကျူပေါ့အကျူလုပ်တယ်လုပ်တဲ့အခါမှာလူကြီးကလမ်းကလမ်းမကြီးမဟုတ်သူကလမ်းကျင်းပေါ့တိတယ်မဟုတ်လားကျွန်တော်ဗမာပြည်လိုပြောမယ်ဆိုရောက်လမ်းလို့မျိုးပေါ့ ยาวลันสระนามิจีบิมาตะเกตะเทรีลูกงดันเนเนเนี่ยเสียยอกกูเลยเสียเจซุรอจองยอกกูเลยไอ้ลันมาตรุคลับดิชื่อไนท์คลับดิชื่อเลยไอ้บาร์คลับดิชื่อไอ้มาฮอลลีวูดสุบิมาปะมาลูเรียนเปียวมะสุนเนาะน้าเลียงเปียวมะสุนตะเสยีปวยบ่ตะเสยปวยอจิมาเลยคําปีเกเรนะนิดงก็เลยโควิดเนี่ยปะตะบิมาหลูเนี่ยปวยฤาบาริไม่ชื่อกูไม่เลิกอยากกูสรอกอจิเจ ไอ้ดีนี่တော့လွတ်လွတ်လပ်လပ်လုပ်မယ်ဆိုလူတသိန်းလောက်ကအဲ့ဒီလမ်းကြားလေးထဲမှာသွားတဲ့ခါမှာအိုးဘာဖြစ်လဲလူပြီတာခြေလဲသွားလို့မရလဲနောက်လဲဆွလို့မရပဲနဲ့နောက်အုပ်လူကြီးကနင်းနင်းနင်းနဲ့တည်သွားတာလူပေါင်း150ကျော်တည်သွားတယ်150ကျော်တနတ်နဲ့တိုင်းနဲ့ပြစ်လို့တည်တာမဟုတ်တော့နင်းပြီးမှတည်တာနင်းနဲ့ဆိုတာကလူကညာလုံးလို့လေနင်းခံရပြီးတည်သွားတာ150ကျော် 150ကျော်တနတ်နဲ့တိုင်းနဲ့ပြစ်လို့တည်တာမဟုတ်တော့နင်းပြီးမှတည်တာနင်းနဲ့ဆိုတာကလူကညာလုံးလို့လေနင်းခံရပြီးတည်သွားတာ150ကျော်တရား90နဲ့မှနှစ်ယောက်ပါဝန်းကျင်ပဲဒီအရွယ်လေးအားလုံးတည်မလားပျော်တဲ့ချိန်လေပျော်ပါပါပဲဖြစ်ဖြစ်ဆိုတော့ကမ္ဘာပေါ်မှာလည်းအထူးသဖြင့်ဒီနေ့နော်လိုင်းထဲမှာလည်းအားလုံးတည်ပါတယ်နော်အားလုံးတည်တယ်ကျွန်တော်တို့ဟိုလိုင်းထဲမှာလည်းပလူပြန်နေတာပဲဒီကနေ့ပတ်
တင်မလားလူတွေက
จ้าเสียยกยีเดียวมีนาพงเดสูบเยคามาโอ้ตะเยยีเดียวตะเสยยีเดียวสั่นยีเดียวอัชชงยีเนี่ยกายบีมาตัวยีทวีบีมาลามาบอมาชอบบีมาอะไรยูรู้จักบ่เนาะเนาะรู้เด้อเนาะฮารุบะหุตุดาเนี่ยว่าจีไล่ไลน์นี่มาเต็มหน้าเว้ยเนาะสรุปดาวเคลียร์นี่เนี่ยมาใส่สมะมีมีเปลี่ยวจ่าเลยดาวเราแต่ขานะเสียเปลี่ยวเช่นเนี่ยจะบอกว่าโลกมาเลยลูเรอาลงอัดดูดไปเสียก็เชื่อสู้เราจังเสียก็จังแต่ดวงอาตมาไม่จานเนี่ยอยู่ไปไม่เสียเราไม่จานมาอะคุเราชีเลยไอ้ยังว่าไม่ชีวอะคุเราแอนโทรโปโลจีสาชีเลยประมาณลูเปลี่ยนมนุษย์ตาเบิดาลูขอเลยมนุษย์ตาสุราประมาณลูပြောမယ်ဆိုတော့လူလူအကြောင်းကိုလေ့လာတဲ့ဘာသာရပ်ကျွန်တော်တို့ theology မှာလည်းရှိတယ် anthropology ပေါ့ဒါပေမဲ့အခုကလောကတက္ကသိုလ်မှာသင်တာကဒီ anthropology ဆိုတော့ကျွန်တော် theology မှာသင်တာနဲ့မဟုတ်ဘူး anthropology ပဲဒါပေမဲ့ဗမာလူပြောရင်မနုဿဗေဒလူတွေရဲ့အကြောင်းကိုလေ့လာဟိုးရှေ့ရှေ့တုန်းကလူတွေဘေးကနေစခဲ့လေဒီမှာနေခဲ့တယ်ပါဖြစ်ခဲ့တယ်အဲ့ဒါကိုလေ့လာတဲ့ပညာရက်ကိုမနုဿဗေဒလို့ခေါ်တယ်ပမာလို့ဝေါ်ဟာရနဲ့ပြောမယ်ဆိုတော့ anthropology လို့ခေါ်တယ်စိတ်ဝင်စားကြတာကောင်းတယ်အခုတော့အရင်တော့ပမာဒီမှာ anthropology ဆိုမှ major တတ်တ်မရှိဘူး minor subject အနေနဲ့တင်တာ minor subject ဆိုတာကတမိုင်းနဲ့တွဲပြီးမှတင်တာပေါ့နော်ဆရာတင်ခဲ့တယ်ဆိုတော့အဲ့တော့တော့ဆရာနားမလည်ဘူးဒါပေမဲ့အခုအမှုတော်ဆောင်တဲ့အခါမှာအထောက်အကူအများကြီးဖြစ်တယ်။အဲကြောင့်လူကအရင်တော့အတူတူပဲ။သူကအရင်တော့အတူတူပဲ။အဲ့ဒီ anthropologist မနုဿဗေဒပညာရှင်တွေကဘာပြောလဲဆိုတော့လူဟာတဲ့ဒါသူတို့စံစာကိုယုံပြီးပြောတာမဟုတ်ဘူးနော်။ရှေ့ရှေ့တုန်းကလူတွေဘယ်မှာနေတယ်၊ဘာလုပ်ခဲ့လဲ၊ဘာတွေစားတယ်၊ဘာတွေစီးပွားရေးလုပ်လဲ။အဲ့ဒါတွေကိုလေ့လာတဲ့ပညာရပ်ပေါ့။သူတို့ရဲ့အဖြေကလူအားတဲ့အရင်တုန်းကဘာသာစကားတစ်ခုတည်းပြောခဲ့တယ်တဲ့။နော်။ဘာသာစကားတစ်ခုပဲပြောခဲ့တယ်။လူအားတဲ့အရင်တုန်းကလင်မယာစုံတွဲဇနီးမောင်နှံစုံတွဲတွေကနေပဲစင်းပြီးမှအဲ့ကနေပြန့်ပွားပြီးမှကဘာကြီးကိုပြည့်သွားတာတဲ့။သူတို့ဒီခရင်မဟုတ်ဘူးနော်။သူတို့ကလောကပညာနဲ့လူတွေရဲ့ရှိရှိတော့ကနေခဲ့တဲ့နေရာတွေတွားခဲ့တဲ့နေရာတွေကိုကြည့်ပြီးမှပြောတာပြောတဲ့အခါမှာဒီနေ့ချမ်းသာတဲ့အတူတူပဲလေဘာသာစကားတစ်ခုတည်းပြောတယ်အာရဏေအေဝလေမယားစုံတွဲတွဲနေစင်းတက်လာတာအတူတူပဲအတူတူပဲဆိုတော့ဆရာဘာပြောချင်လဲဆိုတော့အခုပွဲကအခုကျွန်တော်တို့လုပ်တဲ့ပွဲကရိုမန်ကက်သလစ်တွေကဒီနေ့ကိုဘာလို့ခေါ်လဲAll Saints Day လို့ခေါ်တယ် All Saints Saints ရာတန်ရှင်းသူပေါ့တန်ရှင်းသူနေ့ခင်ဗျားမှတ်မိလားတော့မသိဘူးဆရာတို့ကငယ်တုန်းကမှတ်မိတယ်ဘာလဲအာစီ Roman Catholic တွေကဒီနေ့မှာတင်းကျိုင်းကိုတွားပြီးမှဆုတောင်းတာတင်းကျိုင်းမှာဆုတောင်းတဲ့ပွဲနော်မှတ်မိကောင်းမှတ်မိမယ်တင်းကျိုင်းမှာဆုတောင်းတဲ့ပွဲကျွန်တော်တို့ချင်းနေမှာရောမရှိဘူးလားရှိတာပေါ့တရုတ်တွေမှာရောမရှိဘူးလားရှိတာပေါ့ဒီပွဲလေအတူတူပဲဒီပွဲကိုလေ့လာတဲ့အခါမှာအခုနိုဝင်ဘာတရက်ကဗာလဲဆိုတော့အောက်တိုဘာကကဘာကြီးမှာအရင်တော့ပေါ့နော်ကုန်လုံးကစိုက်ပျိုးရေးလုပ်တာလေစိုက်ပျိုးရေးနဲ့လောကကြီးမှာစီးပွားရေးပဲစိုက်ပျိုးပြီးမှခင်ဗျားတို့ကျွန်တော်တို့ချင်းနေရဲ့context เนี่ยပြောမှာဆိုဒီပွဲอ่ะควาโดปွဲပဲควาโดปွဲအတူတူပဲควาโดปွဲစာပါလေကောက်တစ်စာပွဲမိုးရတီမှာစိုက်ခဲ့တဲ့တစ်ပင်တီးနာနေအားလုံးကောက်သိမ်းပြီးမှစပကြီးထဲမှာပေါ့ကိုရောင်ထဲမှာပေါ့ထားပြီးမှကောက်တစ်စာတဲ့ပွဲပဲအဲ့ဒီပွဲမှာဘာလုပ်လဲခင်ဗျားတို့တိလာတော့မသိဘူးခင်ဗျားတို့လူငယ်ဆိုတော့တချို့လဲတိမှာပါควาโดปွဲမှာရှေ့ရှေ့တုန်းကအခုလဲလောက်တယ်တချို့တချို့အထူးသဖြင့်ရိုးရရိုးရကိုကျင့်သုံးတဲ့လူကျွန်တော်ဖလားမလည်းရှိတယ်ဖလားမဖန်ငယ်ဖန်ငယ်ဆိုတာကအခုနတလီရုပ်ဆိုပို့သေးတယ်
ကျွန်တော်တို့အမျိုးနယ်ဆိုတော့ဒေါင်းပွီလို့ခေါ်တယ်အတူတူပါပဲအဲ့ဒီပွဲကပါလေခွားတို့ပွဲမှာမလုပ်လဲဆိုတော့သိရမို့လားတည်တဲ့လူပြီးခဲ့တဲ့နှစ်ကခွားတို့ကနေဒီခွားတို့တစ်နှစ်ပြီးမှတည်တဲ့လူရဲ့အလောင်းကိုပြန်ပြီးမှဖော်ပြီးမှသူတို့တွေဝက်တက်တယ်ဆိုအသားလေးနဲ့နဲ့အသေးလေးနဲ့နဲ့ဥလေးနဲ့နဲ့ဗာလေးနဲ့နဲ့နဲ့အရက်တပလေးနဲ့ထားရတယ်တည်တဲ့လူပြန်ပြီးမှတတိယလာလေဟိုးလွန်ခဲ့တဲ့ဆယ်နှစ်ကတည်တဲ့လူတော့မဟုတ်တော့ဘူးပြီးခဲ့တဲ့ခွားတို့ကနေဒီခွားတို့ဂျားထဲမှာတစ်နှစ်တွင်းမှာတည်တဲ့လူကိုပြန်ပြီးမှပါလေစားစရာလေးတွေပေးတယ်လေကျွန်တော်တို့တချို့လောက်သေးတယ်ဆရာမှတ်မိသေးတယ်ဆရာတမပြီမှနေတော့ကဆရာတငယ်ချင်းညီကငါညီရတော့ကွာတဲ့သူ့အဖေကတည်သွားတာလေတည်သွားတော့တည်တဲ့တိုင်းတောင်ပေါ်မှာဆိုတော့မြေကြီးထဲမှာမမြုပ်ဘူးကျွန်တော်အရင်တော့ဘယ်မှာမဟုတ်လဲဂူတွေထဲမှာမြုပ်တာဂူဆိုတော့တည်တယ်မဟုတ်လားတခုခုနဲ့ပိတ်ထားမှဖွင့်လိုက်တာလေဖွင့်လိုက်ပြီးအလောင်းကိုယူပြီးမှအလောင်းဘေးနားမှာခုနပြောတဲ့ကျွန်တော်တားတိုက်အမဲဆိုတော့အမဲသားနဲ့နဲ့အမဲတဲနဲ့နဲ့ပါညာအကုန်လုံးကိုအဲ့ဒီတည်တဲ့လူကိုလည်းတရိယာကျွန်တော်တို့ဖလန်းမှာလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ဖလန်းမှာတော့နာမည်မဲရှိတာဒါပေမဲ့တိတ်မလုတော့ဘူးတိတ်ပိုင်းမှာလုတ်သေးတယ်အထူးသဖြင့်လော်ကီအုပ်စုတွေပေါ့နော်အဲ့လိုကြာဘူးမှာပါနော်တယုတ်လည်းရှိရလေတယုတ်ကလည်းပါလေပြီးခဲ့တဲ့လမှာပဲမကြသေးဘူးတစီပွဲလေသူတို့ခပြောလမ်းပြီးမှတွေ့လာဖျောင်းနိုင်လေးတွေအမွေးနိုင်လေးတွေထုံးပြီးမှစားကြလေးတွေမုတ်လေးတွေတစီပွဲလေတစီပွဲအတူတူပဲအခုဟောလိဝုဒ်ပဲလေဒီတိုင်းနဲ့အတူတူပဲဘာလို့တလဲတေပြီးသားဝိညာဉ်တွေကိုပြန်ခေါ်ပြီးမှအဲ့ဒီနေ့မှာသူတို့ကိုဩငါတို့နဲ့မရှိတော့ဘူးလောကမှာလည်းမရှိတော့ငါတို့သူတို့ကိုတတိယပါတယ်ဆိုမှစားကြလေးတွေထားပြီးပွဲလာလိစတယ်နော်ကျွန်တော်ချင်းတွေကလည်းရှိတယ်ချင်းလူမျိုးတိုင်းမှာရှိတယ်တယုတ်တွေလည်းရှိတယ်ကျွန်တော်တို့ကတိဘက်ကလာတယ်လေတယုတ်ပြည်လာတယ်လေအခုဒီမက္ကဆီကန်တွေပေါ့တော်တော့ဟောလိဝုဒ်ဆိုပြီးမှတစီတရေပွဲဆိုမှခေါ်လိုက်တာအဲ့ဒါကိုကျွန်တော်ခရိယာတွေကဆရာအခုပြောနေတဲ့စကားကလိုင်းကနေလဲကြည့်ကြမှာကျွန်တော်ပြောပြမယ်ဆရာကကျေးဇူးတော်ကြောင့်ချက်စီစီကိုတင်ခဲ့တာနှစ်ပေါင်းခမားတို့အသက်ထက်ကြီးမယ်ဆရာ20ကျော်တင်ခဲ့တာစမ်းစမ်းချမ်းပါချက်စီစီအခုတည်တည်တင်တော့ချက်စီစီမှာ AD 300နဲ့မှ20ကျော်လောက်မှာရောမစစ်ပုတ်ချုပ်ကြီးကွန်စတန်တိုင်းဆိုတာကြားဘူးလေအဲ့ဒီကွန်စတန်တိုင်းကပြောင်းလဲလာတဲ့အခါမှာခရိယာဖြစ်တာပေါ့ဖြစ်လာတဲ့အခါမှာရောမအင်ပါယာတစ်ခုလုံးကိုခရိယာဖြစ်ရမယ်လို့ကြော်ညာလိုက်တဲ့အခါမှာသိတယ်မို့လားအောက်ချုပ်သူအစိုးရမင်းကခရိယာဖြစ်ရမယ်ဆိုတော့အောက်မှာရှိတဲ့တိုင်းသူပြည်သားတွေကယုံကြည်သူဖြစ်ဖြစ်မဖြစ်ဖြစ်ဧဝံဂေလိတရားကြားလို့ယေရှုကိုကြားပြီးလက်ခံလို့ခရိယာဖြစ်တာမဟုတ်ဘူးအစိုးရကဖြစ်ရမယ်ဆိုအကုန်လုံးနာမည်ခရိယာဖြစ်သွားတယ်တကယ်ယုံကြည်လို့ဖြစ်တဲ့လူလည်းရှိတာပေါ့တော့ဒါပေမဲ့အများဆုံးမဟုတ်ဘူးအဲ့ဒီချိန်ကနေစပြီးမှနာမည်ကတော့ခရိယာဖြစ်လာတယ်ဒါပေမဲ့လောကီတုန်းကသူတို့နှက်ကိုးကွယ်တုန်းကလွတ်ခဲ့တဲ့ထုံတန်းစင်လာတွေကိုမဆွတ်လွတ်နိုင်ဘူးတဘောပေါက်မဆွတ်လွတ်နိုင်တော့လောကီတုန်းကလွတ်ခဲ့တဲ့ထုံတန်းစင်လာတွေကိုအင်္ဂလိပ်လိုပြောမယ်ဆို culture ပေါ့အဲ့ဒီလုပ်ငန်းတွေအားလုံးကခရစ်ယာန်တွေဖြစ်တဲ့ခါမှာအခုကျွန်တော်တို့ကျင်းပနေတဲ့ Christmas ဖြစ်လာတယ် Christmas ကတရားစု၂ရာစုမှမကျင်းပဘူးတော့မကျင်းပဘူးဘေးချင်းနဲ့စကျင်းပလဲ၃ရာစုကျော်မှကျင်းပဘယ်ကနေကျင်းပလဲနှစ်ကိုးကွယ်တဲ့လူတွေသူတို့ရဲ့ပွဲကိုကျွန်တော်တို့ယူပြီးမှ Christmas လို့ခေါ်တာအကြမ်းတို့တချို့လူကခရစ်စမတ်ကိုမကျင်းပဘူး။ကမ္ဘာပေါ်မှာခရစ်ယာန်တချို့ကခရစ်စမတ်မကျင်းပဘူး။ကျမ်းစာထဲမှာမပါဘူးလေနော်။ကျမ်းစာထဲမှာယေရှုမွေးတယ်ဆိုတော့ပါတယ်လေ။ဒါပေမဲ့ယေရှုကဒီဇင်ဘာ25ရက်မှာမွေးတယ်ဆိုတော့လုံးဝမပါဘူး။ဒါလူတွေရဲ့အထင်နဲ့လောက်တာ။ဥပမာပြောပြတာ။နော်။ဒါပေမဲ့ဆရာမှားတယ်မှန်တယ်လို့ပြောတာမဟုတ်ဘူးနော်။မကျင်းပါနဲ့လို့ပြောတာမဟုတ်ဘူးเนาะဖြစ်ပေါ်လာတဲ့အကြောင်းကိုကျွန်တော်ပြောပြအခုပွဲလဲအဲ့ဒီတိုင်းပဲ
สรอกไอ้นี่ยอมาอิบายาเนี่ยเครียดผิดอ่ะมั้ยสมมุติอ๋อยอๆเตยอๆอกโหลก็เครียดผิดล่ะพี่มานักโกรงอ่ะนัดดิบาริโก้แก่ตรงอ่ะลุกเกเรอยู่วาระดิอารมณ์อ่ะเครียดได้ยောက်ล่ะยောက်ล่ะတော့บ่ผิดเลยนัมมินတော့เปียงน่ะพอนัมมินเปียงพี่มาบ่ลุกได้เลยเซนส์เซนส์ว่าบ่แลตันชิ้นดูพอไอ้นี่นามินี่ตัดไล่แต่เจ้าโกตรัวโรมันคาทอลิกดิเยขันอยู่เฉ็ดเดมาบาสิแลเตปี้อ่ะหลูฤกิโหสุตองไปอ่ะเตปี้ดาหลูเสียผมมาณีตรงอ่ะเสียเปาะปะเลยอัตตุบะฤมาเสียเตียฮ้อเลยเสียรู้ตองพิลามาเสียอะเต็นหนอเตียวเสียแลลุเตเลยเจนรู้อยู่อ่ะท้องจังบ่เตยเตยได้คํามาตะจูได้คํามาไอ้ชื่ออะเต็นโนอ่ะเสียเอจีซอเอจีอะเต็นโนก็ตะจูเลยแต่แม้ญามาเตียฮ้อเยจันเนบัพติสซอจันเนอาซีโรจันเนกังกนาเสียอะแห่จะฮ้อยะยัวเยเฟลโลชิปฮ้อได้คํามาติได้มะล่ะกูอยู่จีเช่กูขันอยู่เช่ดิฮ้อล่ะบ่เนาะเสียม้าน่ะมันน่ะပြောล่ะหมုံเนาะไอ้มาเสียรู้อะမျိုးเวเสียรู้เนี่ยอမျိုးဆိုတော့เสียรู้อမျိုးအများစုကโรมันကက်သလစ်များတယ်เสียรู้ရဲ့အမျိုးတွေကဒါပေမဲ့ယွာမှာဆိုတော့အတူတူပါပဲเนาะအတင်းတော့မခွဲဘူးအထူးဖြင့်나ရေးဆိုရင်အကုန်လုံးရောက်တယ်ရောက်တော့ဘုံကြီးတပါဟောတယ်တိတ်သွားတဲ့လူကိုတဲ့ဘာမှလုံးပြီးလို့မရအောင်ဆူတောင်းပေးရမယ်တဲ့ကျမ်းစာထဲမှာလည်းပါလေတိတ်ပြီးရဲ့လူကိုဆူတောင်းပေးတာပါတယ်တဲ့ဆရာပုံပြင်ပြောတာမဟုတ်တော့ဆရာကြားလို့ပြောတာမြင်လို့ပြောဘာကြည့်လဲဆိုဆရာလဲစိတ်ဝင်စားတယ်လေနော်တိတ်ပြီးရဲ့လူကိုစမ်းစာထဲမှာဆူတောင်းပေးရဆိုတော့ဘယ်မှာလဲပေါ့နော်ဆရာစိတ်ဝင်စားတော့တော့ဘာပြောလဲလာဇရုလေတဲ့လာဇရုက၄ရက်တည်သွားပြီယေရှုကဖခင်ဆိုတော့အဲ့ဒါဆူတောင်းပေးတာပဲတဲ့ဟုတ်တယ်လို့လို့ပဲနော်သူကတိတ်ပြီးရဲ့လူအတွက်ဆူတောင်းပြရတယ်ဒါကြောင့်ဒီပွဲဟာသူကဘာလဲတိတ်ပြီးတဲ့တန်ရှင်းသူတွေစီမှာสุดาวยินอภิยะเลยสมมุติปวยมาอทุติติ้งใจมาตวมาสุดาวยะเนาะอะห่าก็บาตายีเด้มาดําเมโลกมาจ่ารอตะสีเตยปวยลุขอพี่มาตะสีเตยยุคดิลุพี่มาลุงเหงเดะอปျော่บ่ลุบพี่มาสีปวยเยตมะเรียไนท์คลับดิมาเบียร์ไซน์ดิมาบาร์ไซน์ดิมาสีปวยเยอะตากောင်းတယ်လေလူတွေကဘာဖြစ်လဲဒီပွဲလုပ်ပြီးမှပျော်ကြတယ်လေပျော်ကြတဲ့ခါမှာစီးပွားရေးကလုပ်ဖြစ်တယ်လေခရစ်စမတ်လည်းအဲ့ဒီတိုင်းပဲလေကမ္ဘာပေါ်မှာခရစ်စမတ်ကိုကျင်းပတာကခရစ်ယာန်နိုင်ငံမှာကျင်းပတာမဟုတ်ဘူးဥပမာတဘောပြောမယ်ဂျပန်ဂျပန်မှာလူရေတန်း100လောက်ရှိတယ်ခရစ်ယာန်က100ခိုင်နှုန်းပဲရှိတယ်နည်းနည်းလေး100ခိုင်နှုန်းဒါပေမဲ့ခရစ်စမတ်ကျင်းပတာဂျပန်မှာတအားကြီးကျယ်တယ်ခရစ်စမတ်ဆိုမှဘုရားကျောင်းကိုတွားမှဆူတောင်းတာမဟုတ်ဘူး shopping mall တွေမှာခရစ်စမတ် discount ခရစ်စမတ် center club ဖိုးပွားကြီးတွေလုပ်ပြီးမှချိုချင်းတွေ chocolate တွေပေးဈေးတွေ shop all CY ကမ္ဘာပေါ်မှာအကြီးကျယ်ခရစ်စမတ်ကျင်းပတာဒီနိုင်ငံကျင်းပါလေခရစ်ယာန်မဟုတ်တဲ့နိုင်ငံကျင်းပါတာဘာအတွက်ကျင်းပါသလဲစီးပွားရေးအဲ့ဒီတည်းပဲဒီပွဲကလည်းအဲ့လိုပဲဆိုတော့ပြောချင်တဲ့တဘောကမှတ်နေအစလုံးကဓာတိအခုတိတိပါနတ်ဆိုးတွေနဲ့ဆိုင်တဲ့ဩဝါဒကမ္ဘာပေါ်မှာလူတွေအားလုံးကရှေ့ရှေ့တုန်းကနတ်ဆိုးတွေနဲ့ဆိုင်တဲ့ကိုးကွယ်မှုတွေလုတ်ခဲ့တာပဲလေကျွန်တော်ချင်းနောက်မှာလည်းအဲ့တိုင်းပဲလေဘာလို့လဲတောင်ယာမဆိုင်ခင်မှာနတ်ပူစွာတယ်ကောက်ပဲတိနာပြည့်တဲ့ခါမှာနတ်တွေကိုပူဇော်တယ်အခုတော့ကျွန်တော်က Thanksgiving ပေါ့ခရစ်ယာန်ဖြစ်လာတော့ဖခင်ကိုကျေးဇူးတင်တယ်ပေါ့ကောက်ပစ္စာပွဲပေါ့ကျွန်တော်ကလည်းကျမ်းစာထဲမှာအဝူတီပွဲပေါ့အဲ့လိုဖြစ်လာအဲ့ကြောင့်မို့ဒီပွဲဒီခဏဥမာစလာကတော့စောင်းရာတီကုန်ပြီးမှ sorry နွေရာတီကုန်ပြီးမှစောင်းရာတီအဆဆုံးဝင်တဲ့ပွဲ
ကောက်တစ်စားပွဲအဲ့ဒီကောက်တစ်စားပွဲမှာမပါလို့တလေလွန်ခဲ့တဲ့တနစ်တာမှာတည်သွားတဲ့လူတွေရဲ့ဝိညာဉ်တွေကိုပြန်ပြီးမှကျွန်တော်မပါလို့တလေသူတို့လည်းစားပါစေသူတို့လည်းစားပါစေဆိုမှကျွန်တော်ရဲ့ပါလေစာရန်ရဲ့လှည့်ဖြားမှုအောက်မှာယုံကြည်တဲ့မှုနဲ့လှုပ်တဲ့ပွဲအဲ့ကြောင့်မို့သူတို့ဟောလိဝုဒ်ကိုပဲမပြောနဲ့ကျွန်တော်တို့ရဲ့ခွာတူပွဲလည်းအတူတူပဲကျွန်တော်တို့ရဲ့ဖန်ခဲ့ပွဲလည်းအတူတူပဲကျွန်တော်တို့ရဲ့ဒုံပွဲလည်းအတူတူပဲသူတို့ပဲရှိတာပေါ့ဒါကြောင့်ဆရာပြောတာလောကမှာလူတွေအတူတူပဲအားလုံးအတူတူပဲလောကမှာနှစ်မျိုးပဲရှိတယ်အသက်ရှင်တဲ့ဘုရားကိုတည်တဲ့လူနဲ့အသက်ရှင်တဲ့ဘုရားကိုမတည်တဲ့လူဘေးဘာသာဘေးလူမျိုးဘာပဲကိုယ်ကွယ်ကိုယ်ကွယ်တောင်းစုအဲ့ကြောင့်မထူးဆန်းပါဘူးမထူးဆန်းပါဘူး။နော်မထူးဆန်းပါဘူး။ဒါကြောင့်နောက်ဆုံးသောကာလမှာဗာပြောလဲဩဝါဒအမျိုးမျိုးအယူဝါဒအတစ်လာမယ်ဒါနာရီစကားလာမယ်ဆွေစင်မျိုးဆက်စရင်လာမယ်နတ်ဆိုးတွေနဲ့ဆိုင်တဲ့ကိုးကွယ်မှုလာတယ်။အဲ့ဒါတွေကိုတတိထားတယ်။နော်အဲ့ဒါကိုသိစေချင်တယ်။နော်တိစေချင်တာအဲ့ကြောင့်မထူးဆန်းမှုတော့အတူတူပဲเนาะအခုတော့သူတို့ကတော့အနောက်နိုင်ငံအကြီးကတော့မက္ဆီကိုပေါ့မက္ဆီကိုဆိုတာအမေရိကတိုက်ပေါ့အမေရိကတိုက်ဆိုတာကမ္ဘာကြီးမှဟိုအမေရိကနိုင်ငံကိုပြောတာမဟုတ်ဘူးဒီမက္ဆီကိုတို့လက်တင်အမေရိကတို့ဘရာဇီးတို့အာဂျင်တီးနားတို့အဲ့ဒီနိုင်ငံတွေကအထူးဖြင့်မက္ဆီကိုကသူကနာမည်တော့ခင့်ရနေတော့များပေမဲ့ဒါပေမဲ့ရှေ့ရှေ့တုန်းကရိုးရာဖြစ်တဲ့ဆုံးကဝေနတ်အတတ်တွေကအခုတည်းရှိတော့မယ်။ဆရာအများအားပြောတယ်နော်ဝိညာဉ်တိုက်ပွဲအများအားလုပ်ရတယ်။ဆုံးကဝေအခုကျွန်တော်တို့ကဒီဗမာပြည်တို့ထိုင်းတို့အင်ဒိုနီးရှားတို့မှာပဲဆုံးကဝေတရေတွေကိုးကွယ်ပြီးမှကစားတာမဟုတ်ဘူးသူတို့လည်းတအားကစားတယ်။မရှိတာမဟုတ်ဘူးစာနာကတည့်ဖြားတယ်။မရှိတာမဟုတ်ဘူးရှိတာပေါ့။ကျန်တာတွေမှာဖတ်ကြည့်ရှာမွေလာတည်သွားတယ်တည်သွားတော့ရှောလူကဒုက္ခရောက်ပြီရှောလူကဖျားစကားနားမထောင်ဘူးနားမထောင်တော့ဖျားသခင်စီကအတက်လဲမလာတော့ဘူးမလာတော့ဘာလုပ်တယ်လဲနှက်ဝင်တဲ့အမျိုးသမီးရှိမှသွားပြီးပါဘာလုပ်တယ်လဲသူ့ရဲ့ရှေ့ရင်ဘာဖြစ်မလဲဆိုသွားမေးတယ်လေဟန်ဆောင်တယ်ရှင်မြင်ကတမန်လူဟန်ဆောင်တယ်အဲ့ဒီနှက်ဝင်တဲ့အတိတယ်လေအကြမ်းမို့တိမောတေတဲ့မှာဗာပြောလဲမိမ့်မအိုပြောတတ်သောဒါနာရီစကားတဲ့အဲ့နှက်ဝင်တရားသိရလေအဲ့နဲ့ဆူတောင်းပေးပါဆူတောင်းပေးပါဆိုတော့လူတယောက်ပေါ်လာတယ်တဲ့ဆုံးမကြီးပေါ့နော်နော်ဘယ်သူလဲတဲ့အတက်ကြီးကြီးတဲ့ဇပေရှိရှိနဲ့မုတ်စိတ်ဖြူဖြူကြီးနဲ့တဲ့ဘယ်သူသိလဲရှောလူသိတယ်ဘယ်သူကိုဘယ်သူလဲနောက်ဝင်တဲ့ဆူတောင်းတဲ့ကောင်မပေါ်လာတဲ့လူကဘာကြည့်လဲရှာမွေလာတဲ့စဉ်းစားကြည့်နော်ကျမ်းစာထဲမှာတော့အဲ့လောက်ပဲပေါ်ပြတယ်ရှာမွေလာဘာကြည့်လဲဖြစ်ပရိုက်ရှာမွေလာဘာကြည့်လဲပရောဖက်ရှာမွေလာဘာကြည့်လဲဖျားတခင်ရဲ့လူဖျားတခင်ရဲ့လူကတည်သွားပြီမရှိတော့ဘူးဒါပေမဲ့ဆုံးမကြီးကရှောလူတက်ဆူတောင်းပြီးတဲ့ခါမှာအဲ့ဒီရှာမွေလာကြီးထွက်လာတယ်ဆိုတာကတည်တဲ့လူရဲ့ဝိညာဉ်ကိုပြန်ခေါ်လို့ရသလားမေးခွန်းမေးစရာရှိစိတ်ဝင်စားစရာကောင်းတယ်ဝိညာဉ်ကြီးကရှာမွေလာတည်သွားပြီလေနော်တည်ပြီးသားလူရဲ့ဝိညာဉ်ကိုပြန်ခေါ်လို့ရသလားကျမ်းစာထဲမှာကြည့်ကြည့်ကြကြပြောတယ်ဟေပြဲဩဝါဒစာအခန်းကြီး9အငယ်29ဆရာမဖတ်တော့ဘူးလူဒီတဲ့တခါတည်းတည်မယ်တည်ပြီးရဲ့နောက်မှာတရားစီရင်ခြင်းရောက်မယ်တဲ့ဘေးမှမရောက်ဘူးရှင်လူကာ16မှာယေရှုကတထေးကြီးတယောက်နဲ့လာဇရုအကြောင်းပြောတယ်တနေ့ကျနှစ်ယောက်စလုံးပြေတယ်တယောက်ကအာဗရန်ရင်ခွမရောက်တယ်တယောက်ကအပင်ငယ်ရောက်တယ်ဘင်းမမသွားဘူးဆိုတော့
တည်ပြီးသားလူရဲ့ဝိညာဉ်ဒီဟိုတယောက်တယ်ဒီရောက်တယ်ဟိုခေါ်လို့ရတယ်ဒီခေါ်လို့ရတယ်ဆိုတာစမ်းစာထဲမှာလုံးဝမရှိဘူးဒါဆိုအဲ့ဒီဝိညာဉ်ဘာဝိညာဉ်လဲအခုလူတယောက်တည်သွားတယ်သူ့ကိုပြန်ခေါ်တယ်တကယ်ပဲလေသူ့ပုံစံနဲ့ထွက်သူ့ပဲအင်္ဂလိပ်လိုပြောမှဆိုအဲ့ဒီဝိညာဉ်ကိုဘာလို့ခေါ်လဲဆိုတော့ family spirit လို့ခေါ်တယ်အခုကျွန်တော်ဒီမှာနေတယ်ဖျားဝိညာဉ်ကျွန်တော်နဲ့ရှိတယ်ဒါပေမဲ့အဲ့ဒီတိုင်းပဲမမြင်နိုင်တဲ့ဝိညာဉ်လောကဆရာကို imitate imitate ဆိုလေဆရာကိုအတုပနေတဲ့ဝိညာဉ်ရှိတယ်ဟာအဲ့ဒီလူတည်သွားပြီဟုတ်လားခုနေရပဲခုမှတွေ့တယ်လေတည်သွားပြီလားတည်သွားပြီဟုတ်မဟုတ်ပါဘူးသူကငါမတိတ်တွေးလိုက်သေးတယ်တွေးလိုက်သေးတယ်သူတည်သွားပြီကြားဘူးတယ်နော်ကြုံဘူးတယ်နော်အဲ့ဒါပါလေ imitate လုပ်တာစာရန်ကကျွန်တော်အယောင်ဆောင်တာတည်သွားတဲ့လူရဲ့ပုံစံတိုင်းအယောင်ဆောင်ပြီးမှလူတွေကိုလှည့်ဖြားတာတည်သွားတဲ့ရှံွေလောက်ကိုအယောင်ဆောင်ပြီးမှစာရံကလှည့်ဖြားတာအဲ့ဒါမမိနဲ့မမိနဲ့အဲ့ဒါကခုနပြောတဲ့ collateral တဲ့မှာပါလေ experience တည်သွားတယ် तू ကလေဘိုက်စာပြီးတည်သွားတာအားကြောင့်မို့လေ तू ကဘိုက်စာနေမှာဒါကြောင့်မင်းတို့ထမင်းမစားခင်နည်းနည်းလေးထမင်းလေးကျွေးလိုက်အောင်အသားလေးပြေးလိုက်အောင် तू ကအိမ်မက်ထဲမှာပေါ်ပြတယ်ငါတာငါတမီငါမိမငါဘိုက်စားတယ်ပေါ်ပြတယ်အဲ့ဒါပါလေစာရန်ရဲ့လှည့်ဖြားအားပါလေနတ်ဆိုးတွေရဲ့မမိပါနဲ့တကြောင်ဆရာဒီနေ့ဆရာချုပ်ပြီးမှပြောပြမယ်စာရန်ကလှည့်ဖြားတဲ့ခါမှာ tradition နဲ့လှည့်ဖြားတတ်တယ် philosophy နဲ့လှည့်ဖြားတတ်တယ် wisdom နဲ့လှည့်ဖြားတတ်တယ် experience နဲ့အထူးဖြင့်ကျွန်တော်တို့ပင်တကောစေတမားရ experience နဲ့လှည့်ဖြားတတ်တယ်ဆရာအပြစ်မတင်ဘူးဒါပေမဲ့မှတ်ထားအော်ဖျားကိုချင်းမနာလေကျွန်တော်နှလုံးသားထဲမှာလေတကယ်ပြောပြီးမှကျွန်တော်ကြမ်းမာသွားတာပဲအဲ့ဒါပါလေ experience လေလူတယောက်ကဖျားကိုချင်းမနဲ့ဒါပေမဲ့သူ့နှလုံးသားထဲမှာကြမ်းမာခြင်းမရဘူးမင်းမားတယ်လို့ပြောလို့ရမလားမရပါဘူးအကြံဘု experience ပေါ်မှာတာမရက်တည်နဲ့မှားတတ်တယ်ခံစားချက်ဆိုတာပြောင်းတယ်ဖျားရဲ့နှုတ်ကပတ်တော်မှာဥမာတချို့ကလေငါကဲ့တင်ချင်းရတဲ့ခါမှာလေငါနှလုံးသားထဲမှာလေဝိတုံကြီးကကြောက်ဝူးကြမ်းငါစိတ်ထဲမှာအေးသွားတာပဲဟာဘေးနားထိုင်နေလို့သူကဲ့တင်ချင်းရတာအဲ့လိုခံစားတာငါကြတော့ဘာမှလည်းမခံစားဘူးလားငါကဲ့တင်ချင်းအမှန်ရောမှန်ရဲ့လားသူတန်တရားဖြစ်ပြီဘာလို့တန်တရားဖြစ်တာလဲအဲ့ဒီလူကကဲ့တင်ချင်းရတဲ့ခါမှာ तू ဘာပြောလဲ experience ကိုပဲပြောတဲ့ခါမှာအဲ့ဒါမှားသွားတာလူတိုင်း तू ချင်မှ तू မှလေအခုဝန်တာတဲ့ခါမှာတချို့ကဟာလေလူရလို့အော်မယ်တချို့ဟင်းဟင်းexpression ကမတူဘူးလေနော် तू ဝန်တာတာပဲ hallelujah အကြံကြီးအောင်မဝန်တာလာလားမဟုတ်ပါဘူးအကြံမှု experience ဆိုမှ doctrine မစွဲနဲ့ပြောလို့ရတယ်ဟောဆရာအဲ့လိုချုပ်ထားတာမဟုတ်ပြောပြရတယ်ဒါပေမဲ့အဲ့ဒါကိုဖြစ်မှဆိုမှဗမာလူတော့ဩဝါဒအင်္ဂလိပ်လူတော့ doctrineပမာလူတော့စင်ကြဲတော့ဩဝါဒအဲ့ဒါမဟုတ်ဘူးယေရှုကိုငါယုံရင်သာဝရတည်ရတယ်အဲ့ဒါပါလေဩဝါဒတော့ပေါ့ယေရှုကိုငါယုံရင်ကွာငါလေပေါ်သွားတာပဲအဲ့ဒါပါလေ experience အဲ့ဒါဩဝါဒမဟုတ်ဘူးပေါ်သွားတာပဲဆိုတာကျမ်းစာထဲမှာယေရှုကိုယုံတဲ့ခါမှာပေါ်သွားတယ်လို့ပြောလားတပတ်ပေါ့ကျွန်တော်တို့ပင်တကောစေတခါတည်းလေး experience ကိုပဲအာကြီးအာ
စကားပြောလို့တဲ့ခါမှာလေမဟုတ်ပြန်ဘူးဒါမဲ့လူတယ်ဆရာမငင်းဘူးလူတယ်ခံစားမှုဆိုတာလူတယ်ဒါပေမဲ့အဲ့ဒါကိုရှေ့တန်းမတင်နဲ့ရှေ့တန်းတင်ရင်လွဲမာတဲ့ခုနဆရာပြောပြီး heresy ဖြစ်သွားတယ်အခုဟောလုံးကတော့ကကဆိုပါလေမှားယွင်းနဲ့မှားယွင်းနဲ့ခံယူချက်ဖြစ်တယ်အဲ့ဒါကိုကျွန်တော်ကွက်ကွက်ပြပြသိအောင်နော်လောကကြီးမှာအကြောင်းမို့စာတန်ကမလဲ့ဖျားပါစေနဲ့နောက်ဆုံးတော့ကာလာမှာစာတန်ညီပေါင်းစုံနဲ့လဲ့တာအခုကိုရီးယားဆိုပါဆိုင်လို့လေကိုရီးယားမှာတော့ခရိယန်တော့များပါတယ်ခရိယန်ဆိုတာကကိုရီးယားတနိုင်ငံလုံးမှာတော့ခရိယန်ရခိုင်တော့30 35လောက်ရှိတယ်မဆိုးပါဘူးကျန်တာဗုဒ္ဓဘာသာဗုဒ္ဓဘာသာအများစုနော်ခရိယန်တဲမှာလည်းပဲရှိပါတယ်ရိုမန်ကက်သလစ်အခုဒီပွဲကတော့ရိုမန်ကက်သလစ်တွေရဲ့ပွဲဖြစ်တယ်All saints, all saints. လူလေလေးပြောတော့တန်ရှင်းသူတွေတန်ရှင်းသူလို့ပြောခါတိတ်ပြီးရဲ့တန်ရှင်းသူတွေအတွက်တန်ရှင်းသူတွေထံမှာဆုတောင်းတဲ့ပွဲအဲ့ဒီတန်ရှင်းသူတွေကိုချီးမြောက်တဲ့ပွဲတိတ်ပြီးသားလူတွေဆိုတော့ဗာလဲဝိညာဉ်ပေါ့သူတို့အမြင်ပါဒါပေမဲ့ဆရာတို့ကဘယ်လိုမြင်ဘယ်လိုခံယူလဲတိတ်ပြီးသားလူတွေရဲ့ဝိညာဉ်ဒီဖျားရလက်ထဲမှာပဲရှိတယ်ဘယ်မှမသွားဘူးလောကထဲမှာတစေတရေအနေနဲ့မသွားဘူးတစေတရေအနေနဲ့သွားနေတဲ့ဝိညာဉ်ဒီစာရဏတ်ဆိုးတွေကတေပိတာလူတွေရဲ့ပုံပန်းတရာပုံစံကိုအတုခိုးပြီးမှလှည့်ထားတာအကြောင်းလုံးဝကြောက်ရမလို့နော်လူဆိုတဲ့အတိုင်းပဲအဖေအမေတည်သွားပြီဆိုကျွန်တော်တို့ကတောင်ပီလာမှာနေတော့သိတယ်တောင်ပီလာမှာတော့အဲ့လိုတော့မလုပ်ဘူးကျွန်တော်ဒီဇင်ဘာလ24ရက်ဆိုရင်တင်ကြိုင်သွားပြီးမှတင်ကြိုင်မှာမိထွန်းတယ်ဆုတော်ဆုလဲတောင်းကြတော့လေဒါတော့ဒါတော့ဘာသာရေးနဲ့လည်းမဆိုင်ဘူးတောင်းပီလာတင်ကြိုင်ကကျွန်တော်အမျိုးတွေစခရိယန်အလုံးပေါ့နော်ကျွန်တော်ဘပ်တစ္စပဲပြပြစီဂျီစီပဲပြပြကျွန်တော်အေဂျီပဲပြပြအားလုံးဖျားတောင်းပီလာတင်ကြိုင်ဆိုတာလေ24ရက်နေ့ဆိုအားကျွန်တော်နေလေလောက်ကြရတော့မှာတင်ကြံကိုတန်ရှင်းလို့ညနေမိုးချုပ်ခါစားဆိုဖျောင်းနိုင်လေးတွေထုံးပြီးမှညဆိုရင်တော့မိထုံပွဲလိုပဲဟောပေါ့တမျိုးလေးတော့တမျိုးလေးပေါ့နော်ဒါပေမဲ့ဒါတော့ကိုယ်ကွယ်မှုနဲ့မဆိုင်ပေမဲ့ဒါပေမဲ့မလောက်တာကောင်းဆုံးပဲမလောက်တာကောင်းဆုံးပဲဒါကြောင့်ယုံကြည်သူဖြစ်လာရင်ပြီးခဲ့တဲ့ချိန်ကဆရာပြောတယ်အာဗရန်ကောင်းကြီးရောက်မှပါလေနေရာဟောင်းကိုစွန့်ဆိုအဲ့ဒါပြောတာนครหลวงอ่ะบัวฮาวนครหลวงอ่ะล็อกกี้แท้มายินเจมุสว่าเลยอกုံหลวงอ่ะกู้กวยมุเนี่ยป่ะกู้กวยมุสว่าบาเลยยงจีตะเวมุเนี่ยป่ะอตุตุวะเป้จะเสียเปียวปี้ชี้มุโลดโลมุอตุตุเป้กะบาบมาเลยชิชิตรงอ่ะอตุตุเป้เสียเปียวปี้ฟิลิปปินส์มาเลยฟิลิปปินส์พูจีดิตรุเยปั้นฉันมามัตยาปี้มาသူတို့ရဲ့ရှိရှိတုန်းကလွန်ကပ်တီလေးနဲ့ခေါင်းပေါင်းကြီးနဲ့လှန်ကြီးနဲ့နိုင်ငံချမ်းသာတယ်လားဘေးနားမှာဓာတ်ပုံရိုက်ဝန္တရာပိုင်တစ်ခါရိုက်ရင်ပီဆို50ပီဆို50ဆိုတာဒေါ်လာနဲ့ပြောမယ်ဆိုဒေါ်လာလောက်ပေါ့နော်မလေးငွေနဲ့ပြောမယ်ဆို5ချက်လောက်ပေါ့အဲ့ဒါပြေးတာသူတို့ကတော့စီးပွားရေးပေါ့ရှိရှိတုန်းကအဖိုးကြီးပုံစံပေါ့အဲ့ဒါကိုနိုင်ငံချမ်းသာတယ်လားဓာတ်ပုံသူတို့နဲ့တွဲရိုက်တရအရင်တော့ဒီနားမှာလည်းရှိပါတယ်ဗာလေကျွန်တော်တို့ဟိုရုပ်ပြောင်ကြီးနေထားပြီးမှအဲ့ဒီနာမနေပြီးမှတပ်ပုံနေညာပတ်စံပြရလေเนาะအဲ့ဒီတိုင်းမှာပဲတကြနောက်ဆုံးတော့ကာလမှာ tradition wisdom philosophy experience အနေမလဲဖြားစင်းတယ်ကဲနောက်ဆုံးကြံပိုက်တစ်ပိုက်နောက်ဆုံးဆိုတာတရားဟောချက်နောက်ဆုံးမဟုတ်ဘူးเนาะ Colotte တဲ့အောင်ဆရာဖတ်ပေးမယ်ကောလတဲ့ခန်းကြီးနှစ်16 19 18ထို့ကြောင့်စားတောက်ခြင်းအမှုပွဲနှစ်လာစားနှစ်ဥပုံနေတို့ကိုစောင့်ခြင်းအမှုတွင်တင်တို့ကိုအဘယ်သူမျှမစီကြောမစီရင်စေနှင့်ထိုအရာတို့သည်နောင်ဖြစ်လက်တန်တော်အရာတို့ဤအရေးဖြစ်ကြ၏ကိုမူကခရစ်တော်ဤကိုဖြစ်၏ဥကောင်းတော်ကိုအမိမပြုဇာတိပဂတိစိတ်နှလုံးအချင်းဤထောင်လွာလျက်
มิมิมติมมิญโตอะยาโกสุสันเลไส้ตั้งชาเชไดละกองก้องกินตะมันโกโกกวยชินไดละกองม้วยเหลียวตอตุตะสงเตียวมะตินโตสุโกมะลุมะอยู่เสเนคุณน่ะคอลเจเจมาบาบอกเลยไอ้นี่อะหยาดิก็อะยิกเดอะยิกตะมะฮ้องก็อะยิกเดอะกองเทยอ่ะบาเลยคริสต์ดอเด้เจ้าจ้ะอะยิกนี่นอกกูไม่ไล่อะยิกนอกกูไม่ไล่ตะชู่ดิหาเด้บาเลยก้องกินตะมันกูกู้กวยจ่ะเด้ไอ้นี่ก้องกินตะมันกู้กวยล่ะมั่นล่ะม้าล่ะม้าเด้บาเลยก้องกินตะมันกูกู้กวยเด้ลูกเรียนอกกูไม่ไล่เน่ตรุอาภิตะโนเยสุกูไม่รู้ไม่บาเซเน่เด้อะคูตริถาก้องกินตมันอาจารย์ជីเจเปียวยิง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 เนี่ยอีน้อสิเนี่ยอาจารย์คอโลเตยอ่ะลิอายุวาฑะม้าเนี่ยอายาดิโกจุติตริไปละก้องกินตมันโกกล้วยคอโลเตยเดมาตะคู่ผัดไปมั้ยบะลောက်จ้างษามาปี้ส่งเลยสิคอโลเตยเดมาsorry อกอลเตเมวติตุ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 โอวาระสาขันธ์นี้เต็มมาติตุโอวาระสาขันธ์นี้ติอังเอ7นิดอะละกะปยาเนาะติตุโอวาระสาขันธ์นี้ติอังเอ7นิดอะละกะปยาเสียพัดไปมั้ยသူတို့အပါဝင်အမျိုးသားချင်းပရောဖက်ဆရာတယောက်ကကြည့်နော်ကပြားလေးကရက်တာမြဲမူတာဆွဲလန်းတာရဲ့ချမ်းချုပ်စားချူတုတ်တုတ်လူရုပ်ပေတဲ့သဘောပေါက်လားနောက်တစ်ခေါက်ဖတ်ပေးမယ်ကရက်တာမြဲမူတာဆွဲလန်းတာရဲ့ချမ်းချုပ်စားချူတုတ်တုတ်လူရုပ်မာတဲ့အဲ့ဒါဘာသူပြောလဲမိစ္ဆာပရောဖက်တို့ပြောတာမူတာဆွဲလန်းတယ်စာကျူတုတ်တုတ်လောဘလွန်ကျူးတယ်တတ်မဲ့တယ်ဝေကိုတတ်မဲ့တယ်အရာဝတ္ထုကိုတတ်မဲ့တယ်စားစရာကိုတတ်မဲ့တယ်လူယုတ်မာတဲ့ရှင်ဘောလူကပမာလူဆိုပါပြောလဲဇူးစကားပုံနာလှူတာတွေအကုန်စားဘိုက်ကားလို့သိအတူတူပဲတချို့ကြားဘူးတယ်ပုံနာလေလှူတာလေအကုန်စားဘက်ကြီးကဖောင်းပြီးမှသိသွားလားခရင်ရအဲ့ဒါကရတာမြေစာကျွတ်တုတ်အတူတူပဲကပြားလေးနဲ့ကပြားလေးရေးထားတာကပြားလေးနဲ့ကျန်းစာကိုနော်အကြောက်နောက်ဆုံးတော့ကာလမှာအခုလိုက်မှအများကြီးပဲပမာပြီမှလည်းအရင်တော့ကတော့ရှိပေမဲ့အင်တာနက်တင်မပေါ်တော့မပေါ်ဘူးလေအခုတော့ပေါ်တော့လူတကာသိအောင်တင်ကြတော့စေဝင်စားကြလဲကောင်းတယ်ဒါပေမဲ့မမေ့တတိထားပုံရံအတွက်ကျန်းစာထဲမှာအကုန်ပါပြီးသားကျန်းစာထဲမှာအကုန်ရေးပြီးသားနောင်ကာလမှာဖြစ်မဲ့ဖြစ်ပျက်တဲ့အားလုံးကျန်းစာထဲမှာရေးပြီးသားကျွန်တော်တို့ကမတိလို့ဘာလို့မတိရလဲမဖတ်လို့မဖတ်တာမကြားဘူးဘာလို့မကြားရလဲမပြောလို့ဘာလို့မပြောတာလဲတမန်တရားမှမတိတာလူတွေကလူတွေကြိုက်တာပဲပြောတယ်လေပရိသတ်နားထောင်ချင်တာပဲပြောတယ်လေချမ်းသာရမယ်ချမ်းသာရမယ်အောင်မြင်ရမယ်ဒါလည်းပြောတယ်လေအဲ့ဒါကအကုန်မမှန်ဘူးတချို့ပဲမှန်တာဆရာပုံပုံလေးလေးပြောမယ်အာအကုန်မမှန်ဘူးအကုန်မမှန်ဘူးနည်းနည်းပဲမှန်တယ်ဒါကြီးပဲပြောလို့ရတယ်အများကြီးပါတယ်လေချမ်းသာတယ်မအကုန်ပြောပြပေါ့နော်အကြောင်းယနေ့နောက်ဆုံးတော့ကာလမှာတတိထားပါเนาะကိုကိုကိုလည်းစိတ်ချမ်းပါကိုကိုလည်းပြန်ပြီးမှစမ်းစစ်ပါစစ်ဆေးပါเนาะစစ်ဆေးပါလူတွေကဒါနောက်လိုက်